အားလုံးပဲမင်္ဂလာပါတပြ Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့2005ခုနှစ်ကထွက်ရှိခဲ့တဲ့အပိုကလီတိုဆိုတဲ့သမိုင်းနောက်ခံစွန်စားကန်းတွေနဲ့အရှင်ဇာကားကောင်းလေးတကားကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီလိုမျိုးစိတ်ဝင်စားဖွယ်ရာရုပ်ရှင်ဇာကားကောင်းတွေကိုစဉ်ဆက်မပြတ်ကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးခဲ့ဖို့လည်းတပါးတည်းတောင်းဆိုလိုက်ပါတယ်အစင်းနေဖြစ်ပြီးဆိုရင်အစီအစဉ်လေးကိုအခုပဲစလိုက်ကြရအောင်ပါ16ရာစုအစောပိုင်းမှာရှေးမာယာလူမျိုးစုအဖွဲ့တစ်ခုဟာတောတွင်းအမဲလိုက်ထွက်နေကြပါတယ်ဒီအဖွဲ့ကို Flint Sky ကဦးဆောင်ပြီးတားဖြစ်သူဂျာကွာပေါကအမဲကောင်ရဲ့အသားတွေကိုကျန်တဲ့အဖွဲ့တွေစီဝေမျှပေးနေပြီးသူကအဖွဲ့သားတွေကိုလေးစားချစ်ခင်စွာဆက်ဆံတတ်သူဖြစ်ပါတယ်။ဒါပေမဲ့ Blunted ဆိုတဲ့တယောက်ကတော့ဂျာကွာပေါရဲ့လက်ကွက်ထဲကိုဝင်သွားပြီးအမဲကောင်ရဲ့ဝေးစိကိုစားမိနေတော့အရာကသူ့ကိုကိုဝင်ဆောင်ရစေလိမ့်မယ်လို့ဆိုလိုက်တာကြောင့်သူလည်းစားလိုက်မိတာတွေပြန်အန်ထုတ်နေခဲ့ရပါတယ်။သူတို့လည်းရွာကိုပြန်လာချိန်မှာတော့တောထဲမှာလှည့်ပတ်သွားနေကြတဲ့လူမျိုးစုတစ်ခုနဲ့အမတ်မတင်တွေ့ဆုံခဲ့ကြပြီးသူတို့ရဲ့ပုံစံတွေကလည်းစားလောင်အားနည်းနေကြပုံရပါတယ်။အဲ့ဒီလူမျိုးစုတွေကလည်းဒီနေရာကိုဖျက်ဆီးသွားခွင့်ပြုဖို့အတွက်သူတို့ကိုခွင့်တောင်းလာကြပြီးဂျာကွာပေါကလည်းဘာတွေဖြစ်လာတာလဲလို့သူတို့ကိုမေးလိုက်ပါတယ်။အဲ့ဒီသူတွေကသူတို့ရွာကဖျက်ဆီးခံလိုက်ရကြောင်းပြောလာကြပြီးသူကတော့နောက်ထပ်မေးခွန်းတွေမေးမြန်းလိုသေးပေမဲ့ Flint Sky ကတော့သူ့ကိုတားလိုက်ရင်အဲ့ဒီလူမျိုးစုတွေကိုဖျက်ဆီးခွင့်ပေးလိုက်ပါတယ်။ဂျာကွာပေါကတော့သူတို့ကိုကြည်ရင်စိုးရင်မကင်ဖြစ်နေပြီးခဏကြာရွာပြန်ရောက်ချိန်မှာတော့ Flint လည်းဂျာကွာကိုသူမြင်ခဲ့ရတာနဲ့ပတ်သက်လို့မထိတ်လန့်ဖို့ပြောလိုက်ပါတယ်။သူကအကြောက်တရားဖျားနာမှုတစ်ခုနဲ့တူပြီးအလုံးစီကိုကူးစက်ပြန့်နှံ့သွားလိမ့်မယ်လို့ရှင်းပြလာခဲ့ပါတယ်။မနေ့ပြန်မှာတော့အဲ့ဒီလှည့်လည်သွားလာနေသူတွေနဲ့ပတ်သက်လို့အစည်းအဝေးတစ်ခုပြုလုပ်မှာဖြစ်ကြောင်းနဲ့လက်ရှိမှာတော့သူတို့ကိုစိတ်ပူနေစရာမလိုကြောင်းဂျာကွာကိုပြောလာခဲ့ပြီးအမဲလိုက်အဖွဲ့ပြန်လာချိန်မှာတော့ရွာသားတွေကဝမ်းသာစွာကြိုဆိုနေခဲ့ကြပါတယ်။ Blunted ရဲ့ရောက်ကမကြီးကတော့တမိဖြစ်သူကိုဝင်မရတာကြောင့်သူ့ကိုစူပူအပြစ်တင်နေပြီးဒါကိုမြင်တွေ့ရတဲ့ရွာသားတွေလည်းရီမောနေကြပါတော့တယ်။ဂျာကွာကတော့ကိုဝင်ဆောင်နေရတဲ့သူ့ရဲ့ဇနီးဖြစ်သူ7စီထွက်လာခဲ့ပြီးအဲ့ဒီညမှာတော့သူတို့လူမျိုးစုတွေလည်းမိဘုံဘေးမှာထိုင်ကြရင်ရွာရဲ့တကြီးဝါကြီးတယောက်ကသူတို့ကိုပုံမြင်တစ်ပုတ်ပြောပြနေခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူတို့လည်းမိဘုံဘေးမှာပျော်ရွှင်မြူးထူးစွာတောက်စားကခုန်နေကြပြီးဒီလူမျိုးစုတွေကြားမှာအရာအလုံးအေးချမ်းသာယာနေခဲ့ပါတယ်။ဒါပေမဲ့နောက်နေ့မနက်မှာတော့အရာအလုံးဟာစိုးရတဲ့အလှည့်ပြောင်းတစ်ခုစီကိုဥတီသွားကြပြီးသူတို့တွေအိပ်ပျော်နေကြတော့မာယာစစ်တီတစုကတိတ်တိတ်ဆိတ်ချင်းကပ်လာကြပြီးသူတို့ကိုဝိုင်းထားရင်အိပ်ပျော်နေတဲ့သူတွေကိုဖမ်းဆီးခေါ်ဆောင်ဖို့ကြိုးစားလာကြပါတော့တယ်။မကြခင်မှာပဲဂျာကွာတို့လူမျိုးစုတွေဘက်ကလည်းပြန်လည်တိုက်ခိုက်လာကြပြီးထွက်ပြေးဖို့ကြိုးစားသူတွေပြန်လည်တိုက်ခိုက်ကြသူတွေနဲ့အခြေအနေတွေကလည်းဝရုံသုံးကားဖြစ်နေကြပါတော့တယ်။ဂျာကွာလည်းကိုဝင်ဆောင်ဇနီးနဲ့ကလေးကိုရွာကနေကဲထုတ်လာပြီးအနီးနားကမြေတွင်းတစ်ခုထဲမှာပုံခိုစေခဲ့ပါတယ်။ဂျာကွာလည်းသူတို့ကိုปี20ကျော်နဲ့တဲ့တွင်းထဲချပေးနေပြီးတစ်ဖက်မှာတော့ရွာကမီးလောင်နေပြီဖြစ်ပါတယ်။စစ်တီတယောက်ကလည်းသူ့ကိုဝင်ရောက်တိုက်ခိုက်လာတာကြောင့်သူလည်းပြန်လည်တိုက်ခိုက်နေရပြီးသူ့ရဲ့ဇနီးဟာလက်ရှိမှာဘေးကင်းသွားပြီဖြစ်ပါတယ်။ဇနီးနဲ့သားကိုမြေချင်းထဲမှာချထားပြီးတဲ့နောက်ဂျာကွာလည်းသူပြန်လာတာကိုဒီနေရာကနေစောင့်နေကြဖို့မှားထားပြီးရွာကိုပြန်လာခဲ့ပါတယ်။ကံမကောင်းစွာပဲရွာထဲမှာတော့အခြေအနေတွေကအတော်ကိုဆိုးရွားနေကြပြီးတဲအိမ်တွေကလည်းမီးလောင်နေကြသလိုရုပ်အလောင်းတွေကလည်းမြေပြင်မှာပြန့်ကျဲနေကြပါတယ်။အချို့တွေကတိတ်ဆုံးနေကြပြီးဖြစ်သလိုအချို့တွေကရိုက်နှက်ဖမ်းဆီးခံနေရပြီးဂျာကွာလည်းဓာတွေကိုမြင်တွေ့လိုက်ရပြီးနောက် Flint Sky ကိုလိုက်ရှာနေခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Sky ကကျူးကျော်သူတွေနဲ့အကျိတ်အနယ်တိုက်ခိုက်နေတာကိုတွေ့လိုက်ရပါတယ်။ဂျာကွာလည်း Sky ဘက်ကဝင်ရောက်ကူညီရင် Middle Eye ဆိုသူကိုတိုက်ခိုက်လာပြီးမာယာစစ်တီတွေရဲ့ခေါင်းဆောင်ဖြစ်တဲ့ Zero Wolf ကလည်းသူတို့တိုက်ပွဲတဲကိုဝင်ပါလာရင်ဂျာကွာကိုမြေပြင်ပေါ်ကိုလွှင့်ပစ်လိုက်ပါတော့တယ်။Middle Eye ကလည်းဒေါသတကြီးနဲ့ဂျာကွာကိုတတ်ဖို့လုပ်ပေမဲ့သူတို့ရဲ့အကြီးအကဲ Zero Wolf ကတားဆီးလိုက်ပြီးဒါနဲ့ပဲသူလည်းဂျာကွာပေါ်ရဲ့အဖေကိုသူ့ရှိမှတင်တပ်ဖြတ်ပြလိုက်ပါတော့တယ်။ဂျာကွာတို့လူမျိုးစုတွေအားလုံးလည်းဖမ်းဆီးခံလိုက်ကြရပြီး Blunted ရဲ့ဇနီးအပါဝင်အမျိုးသမီးတွေကိုတော့သူတို့ရှိမှတင်နှိပ်စက်တပ်ဖြတ်ပြနေပါတော့တယ်။စစ်တီတွေလည်းသူတို့ကိုနေရာရွှေ့ပြောင်းနေကြပြီးဂျာကွာလည်းဇနီးဖြစ်သူကိုပုံအောင်ခိုင်းထားတဲ့မြေချင်းကိုလှမ်းကြည့်မိလိုက်ပါတယ်။လက်ရှိမှာတော့သူမကိုရှာမတွေ့ကြသေးပေမဲ့စစ်တီတွေကသူတို့ကိုဖမ်းခေါ်သွားပြီးဖြစ်တာကြောင့်သူမလည်းဒီတွင်းထဲကနေလွတ်မြောက်လာဖို့နည်းလမ်းမရှိတော့ပါဘူး။အဲ့ဒီနောက်မှာတော့စစ်တီတွေလည်းသူတို့ကိုတောအုပ်ထဲကိုခေါ်လာကြပြီးလမ်းမှာတော့ဖမ်းဆီးခံရတဲ့နောက်ထပ်လူမျိုးစုတစ်စုနဲ့ထပ်မံတွေ့ဆုံရပြန်ပါတယ်။ဂျာကွာလည်းသူတို့ဟာအရင်နေ့ကတွေ့လိုက်ရသူတွေမှမှတ်မိသွားခဲ့ပြီးသူလည်းအဲ့ဒီသူတွေဘာဖြစ်ခဲ့သလဲဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။အကျဉ်းသားတွေအတွက်ခီးလန်းကလည်းကြမ်းတမ်းလှပြီးသူတို့လည်းလက်တွေကိုတုံ့နှောင်ခံရရင်အန်ဒီရဲ့တောအုပ်ထဲမှာရပ်ပေါင်းများစွာခီးနှင်လာခဲ့ကြပါတယ်။ကြောက်ကဘာအစွန်တိုင်းလျှောက်လာကြရင်တနေရာရောက်မှာတော့အကျဉ်းသားအုပ်စုတစ်စုကကြောက်ထဲပြုတ်ကြမလို့ဖြစ်နေခဲ့ပါတယ်။Middle Eye ကလည်းအသက်ရှင်နိုင်အောင်သူတို့ဘာသာစူးစမ်းဖို့ပြောရင်ကစားပွဲတစ်ခုလိုအရသာခံပြီးကြည့်ရှုနေခဲ့ပါတယ်။နောက်ဆုံးမှာတော့ဂျာကွာကြောင့်သူတို့အားလုံးလည်းကဘာပေါ်ပြန်တက်နိုင်လာခဲ့ကြပေမဲ့Middle Eyeကတော့အဲ့ဒီအဖွဲ့တဲကအားအနည်းဆုံးသူတစ်ယောက်ကိုကြောက်ထဲပစ်ချလိုက်ပါတော့တယ်။ကျန်တဲ့သူတွေကလည်းသူတို့အသက်အတွက်အာမခံချက်မရှိကြောင်းသဘောပေါက်လာခဲ့ကြပြီးတွင်းထဲမှာတော့7ကဂျာကွာပြန်အလာကိုစောင့်ဆိုင်းနေသေးဖြစ်ပါတယ်။ခရီးအဆုံးကိုနီးကပ်လာချိန်မှာတော့အကျဉ်းသားတွေလည်းရှင်းလင်းနေတဲ့ကွင်းပြင်တွေကိုတွေ့နေရပြီးအေယာမတစ်ပင်ကြီးတွေကိုလည်းခုတ်လဲနေကြပါတယ်။အကျဉ်းသားတွေလည်းဒီမြင်ကွင်းတွေကြောင့်အံ့ဩနေရပြီးမကြခင်မှာပဲကြက်တီးမြေတစ်ခုပေါ်မှာတိတ်ဆုံးနေတဲ့အမျိုးသမီးတဦးနဲ့သူမအနားမှာရှိနေတဲ့သမီးဖြစ်သူကိုမြင်တွေ့လိုက်ရပါတယ်။စစ်တီတွေကတော့ဒီမင်းကလေးကလည်းကူးဆက်ခံရလိမ့်မယ်လို့တီတိုပြောဆိုကြရင်သူမကိုလည်းအနားကပ်မလာဖို့နှင်ထုတ်နေကြပါတယ်။အဲ့ဒီမင်းကလေးကလည်းစတင်ရီမောရင်သူတို့အဆုံးသတ်ဟာနီးကပ်လာနေပြီဖြစ်သလိုဂျာကွာနဲ့အတူပါလာတဲ့နတ်မောင်နဲ့ကောင်းကင်ရံကိုကြောက်ရွံ့တင်ကြောင်းနဲ့အဲ့ဒါဟာသူတို့အားလုံးကိုအဆုံးသတ်စီယူလာလိမ့်မယ်လို့ဆိုပါတယ်
စစ်တီတွေလည်းသူမရဲ့နမိတ်ဖတ်မှုတွေကြောင့်စိတ်အနှောက်အယှက်ဖြစ်နေကြပုံရပြီးမာယာမြို့ကိုရောက်ချိန်မှာတော့အကျဉ်းသားတွေလည်းသူတို့တခါမှမမြင်ဘူးတဲ့အရာတွေကြောင့်အံ့ဩနေကြရပါတော့တယ်။အစာအုပ်တွေဟာသူတို့မြင်မှုသမျှတဲအိမ်တွေထက်ကြီးမားသလိုထောင်တောင်းချီတဲ့လူတွေကလမ်းပေါ်မှာစုဝေးပြီးအလုပ်လုပ်နေကြတာကိုမြင်တွေ့လိုက်ရပါတယ်။ဒါပေမဲ့အဲ့ဒီနေရာဟာကောင်းမွန်တဲ့ပတ်ဝန်းကျင်တစ်ခုတော့မဟုတ်ပဲမြို့နေလူထုကြားယောဂဆိုးတစ်ခုပြန့်နှံ့နေပြီးအကျဉ်းသားတွေလည်းမြို့ထဲဝင်လာကြတော့မြို့သူမြို့သားတွေကလည်းဝိုင်းဝန်းကြည့်ရှုနေကြပြီးအဲ့ဒီနောက်မှာတော့သူတို့ကိုအပြာရောင်ဆေးတွေတုပ်လိမ့်လိုက်ကြပါတယ်။နေရန်ပေါ်ကပကြီးတွေမှာတော့အပြာရောင်လူတွေကိုရစ်ပူဇော်နေတဲ့တရုတ်ဖော်ပုံတွေကိုမြင်တွေ့နေရပြီးဂျာကွာကနေရန်ပေါ်ကပကြီးတွေကြည့်နေတော့မီဒန်အိုင်းလဲခေါင်းညိတ်ပြရင်သူတို့ဟာမကြခင်အဲ့ဒီအတိုင်းကြုံရတော့မှလို့ရီမောပြောဆိုလိုက်ပါတယ်။အဲ့ဒီနောက်မှာတော့ဂျာကွာလဲနေရာတစ်ခုကိုရောက်သွားပြန်ပြီးအဲ့ဒီနေရာရဲ့ဘေးပတ်လည်မှာတော့အနီရောင်ဆေးတုပ်ထားတဲ့အေယာမကြောက်တုံးပိရမစ်ကြီးတွေဝင်းရံနေကြပါတယ်။အဲ့ဒီပိရမစ်တွေနားမှာလူတွေအများအပြားစုဝေးရင်တံမြန်ရွတ်ဆိုကခုန်နေကြပြီးဂျာကွာလဲရစ်ပူဇော်ခံရသူတွေရဲ့အကြောက်တရားကိုသူတို့ရဲ့မျက်လုံးတွေကနေတဆင့်ခံစားမိလိုက်ပါတယ်။အဲ့ဒီနောက်မှာတော့အကျဉ်းသားတွေကိုပိရမစ်ထိပ်စီခေါ်သွားကြပြီးအဲ့ဒီနေရာမှာတော့ဘာသာရေးခေါင်းဆောင်တွေကလူထုကိုမိန့်ခွန်းပြောဖို့စုဝေးနေကြပါတယ်။မြို့နယ်စုခေါင်းဆောင်အကြီးအကဲကလည်းလူတွေကိုငြိမ်သက်စေလိုက်ပြီးတဲ့နောက်မြို့ထဲမှာဆိုးရွားတဲ့ကူးစက်ရောဂါကြားရောက်နေကြောင်းနဲ့လူတွေကိုဘယ်လိုဆိုးကျိုးတွေတက်ရောက်နေကြောင်းရှင်းပြလိုက်ပြီးဒါကြောင့်သူတို့အနေနဲ့သူတို့ရဲ့နတ်ဖျားကိုရစ်ပူဇော်မှုတွေပြုလုပ်တော့မှာဖြစ်ကြောင်းကြေညာလိုက်ပါတယ်။မြို့သူမြို့သားတွေကလည်းဝမ်းသာအားရအောင်ပွဲခံကြွေးကြော်နေကြပြီးပထမဆုံးရစ်ပူဇော်မှုကတော့အတော်ကိုကြောက်စရာကောင်းနေခဲ့ပါတယ်။သူတို့ဟာအကျဉ်းသားတစ်ယောက်ကိုဆွဲထုတ်လာကြရင်စင်မြင့်ပေါ်မှာလှည့်တင်လိုက်ပြီးအသက်ရှင်လျက်ခုတ်ထစ်နေခဲ့ကြပါတော့တယ်။သူ့ရဲ့ကိုတွင်းအင်္ဂါတွေကိုလည်းနတ်ဖျားကိုရစ်ပူဇော်မှုအဖြစ်ဆက်သလိုက်ပြီးအဲ့ဒီနောက်မှာတော့အကျဉ်းသားကိုခေါင်းဖြတ်ပစ်လိုက်ပါတော့တယ်။သူတို့ကအဲ့ဒီအတိုင်းအကျဉ်းသား2ဦးကိုရစ်ပူဇော်ခဲ့ပြီးဒါကိုမြင်တွေ့နေရတဲ့ဂျာကွာဘလန်တန်နဲ့အခြားသောအကျဉ်းသားတွေလည်းကြောက်လန့်တုန်လှုပ်ကုန်ကြပြီးမကြခင်မှာပဲသူတို့အလှည့်ရောက်လာတော့မယ်လို့သိနေခဲ့ကြပါတယ်။ပိုဆိုးတာကတော့သူတို့ဟာဒီအခြေအနေကိုတစုံတရာလက်တုပ်ပြန်နိုင်စွမ်းမရှိကြပဲဒီလိုနဲ့ဂျာကွာကိုရစ်ပူဇော်မဲ့အလှည့်ရောက်လာခဲ့ပါတယ်။ဂျာကွာလည်းအရာအလုံးပြီးဆုံးသွားပြီလို့ထင်မှတ်ထားလိုက်ပြီးသူ့ကိုဓာတ်နဲ့ထိုးသွင်းဖို့ပြင်ဆင်နေချိန်မှာပဲမထင်မှတ်ထားပဲနေကျက်သွားခဲ့ပါတော့တယ်။ဒီဖြစ်အကြောင်းမာယာမြို့သူမြို့သားတွေလည်းကြောက်လန့်ကုန်ကြပြီးဘာတွေဖြစ်နေသလဲလို့မေးခွန်းထုတ်လာခဲ့ကြပါတယ်။မြို့နယ်သူအကြီးကလည်းဒါဟာသူတို့နတ်ဖျားကဒီရစ်ပူဇော်မှုနဲ့ပတ်သက်လို့ကြီးနဲ့ကြောင်းပြသတဲ့လက္ခဏာဖြစ်တယ်လို့သူတို့ကိုကောင်းချီးပေးလိုက်တာဖြစ်တယ်လို့ဆိုလာပါတယ်။ဒီလိုနဲ့ဂျာကွာလည်းအသက်ခံရမဲ့ဘေးကလွတ်မြောက်လာခဲ့ရပေမဲ့မကြခင်မှာပဲအသက်ရှင်နေတဲ့အကျဉ်းသားတွေအလုံးကိုမြို့ပြင်ဘက်ကကွင်းမြင်တစ်ခုကြီးတဲ့ကိုလွှတ်လိုက်ကြပြန်ပါတယ်။ကွင်းမြင်ရဲ့အဆုံးသတ်မှာတော့တောအုပ်တစ်ခုရှိနေပြီးအကျဉ်းသား2ယောက်ကိုကြိုးဖြေပေးရင်ဒီကနေလွတ်မြောက်ဖို့အတွက်တောအုပ်တွေကိုထွက်ပြေးဖို့ပြောလာပါတယ်။သူတို့ထွက်ပြေးကြချိန်မှာတော့စစ်တီတွေကမြားတွေလက်နက်တွေနဲ့စတင်ပစ်ခတ်ကုန်ကြပြီးသူတို့2ယောက်လည်းမလွတ်မြောက်ကြဘဲတိတ်ဆုံးသွားခဲ့ရပါတော့တယ်။ဒီတစ်ချိန်ကတော့ဂျာကွာနဲ့အခြားအကျဉ်းသားတဦးရဲ့အလှည့်ပစ်ပြီးတော့သူတို့လည်းစစ်တီတွေချင်းရွရခတ်အောင်꿰ကောက်ပြီးပြေးလွှားကြပါတော့တယ်။သူတို့လည်းမြားတွေကိုရှောင်လွှဲနိုင်ခဲ့ရင်လွတ်မြောက်ခံဒီမှာပဲကံမကောင်းစွာနဲ့အခြားအကျဉ်းသားတဦးကတော့ဦးကောင်းကိုထိမှန်သွားတယ်လို့ဂျာကွာကတော့ဝမ်းပိုက်ဘေးဘက်ချမ်းကိုထိမှန်သွားခဲ့ပါတယ်။သူလည်းမြေပြင်ပေါ်လှဲချရင်တေးကျင်အောင်ဆောင်နေလိုက်ပြီးကက်ရော့ကလည်းသူ့ကိုအဆုံးသတ်ဖို့အနီးကပ်လာချိန်မှာတော့ဘလန်တက်ကခြေထောက်ကနေဆွဲလိုက်ပါတော့တယ်။ဂျာကွာလည်းအဲ့ဒီအချိန်မှာပဲကက်ရော့ကိုတပ်ဖြတ်ရင်တောအုပ်ထဲကနေထွက်ပြေးလွတ်မြောက်သွားခဲ့ပြီးဇီရိုဝူဖလည်းတားပစ်သူတပ်ဖြတ်ခံလိုက်ရတာကိုတုံ့လောက်စွာကြည့်ရှုနေမိခဲ့ပါတော့တယ်။အဲ့ဒီနောက်မှာတော့သူလည်းဂျာကွာနောက်ကိုလိုက်လံဖမ်းဆီးကြဖို့အမိန့်ပေးလိုက်ပြီးမာယာစစ်တီတွေလည်းတောအုပ်ထဲအပြေးလွှားဝင်ရောက်ရှာဖွေကြပါတော့တယ်။ဂျာကွာလည်းတောထဲမှာအသက်လူပြေးနေရပြီးအနောက်ဘက်ကလိုက်လာကြတဲ့မာယာစစ်တီတွေရဲ့အတန်တွေကိုကြားနေရတာကြောင့်သူလည်းတစ်ပင်တစ်ပင်ပေါ်တက်ပြီးပုန်းကွယ်နေခဲ့ပါတော့တယ်။ဒါပေမဲ့သူ့ဒဏ်ရာကသွေးဆက်တွေဟာစစ်တီတအူးရဲ့ကြောပေါ်ကိုပြုတ်ကျသွားပြီးစစ်တီတွေကတော့တောအုပ်ထဲမှာပြေးလွှားရှာဖွေရင်းဂျာကွာကိုမျက်ခြေပြတ်သွားကြပါတယ်။ခဏကြာမှတော့သူတို့လည်းစစ်တီတအူးရဲ့ကြောပေါ်ကသွေးဆက်ကိုသတိပြုမိသွားကြပြီးဂျာကွာပေါ်ဟာတစ်ပင်ပေါ်ပုံအောင်နေလိမ့်မယ်လို့နားလည်သွားကြပါတယ်။ဂျာကွာကတော့တစ်ကိုင်းတစ်ဖက်မှာဂျာကွာကျတစ်တကောင်ကမန်ဖီနေတာကိုတွေ့လိုက်ရတာကြောင့်ကြောက်လန့်တုန်လှုပ်သွားရပြီးမြေပြင်ပေါ်မှာတော့စစ်တီတွေကဂျာကွာကိုရှာဖွေနေကြဆဲဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲသူတို့တဲကတယောက်ကလည်းတောအုပ်ထဲမှာအသေးအတန်ပြေးလွှားနေတဲ့ဂျာကွာကိုမြင်တွေ့သွားကြပြီးစစ်တီတွေလည်းသူ့နောက်ကိုအလင်းအမြန်ပြေးလိုက်လာကြပါတော့တယ်။အနားရောက်ချိန်မှာတော့သူတို့လည်းဂျာကွာကျတစ်လိုက်လို့ပြေးနေရမှန်းသိသွားကြပြီးကျတစ်ကလည်းအနားရောက်လာတဲ့စစ်တီတွေကိုခုံအုပ်ကိုက်ခဲနေခဲ့ပါတော့တယ်။ဂျာကွာကတော့အခြေအနေတွေကိုအခွင့်အရေးယူရင်တောအုပ်ထဲကထွက်ပြေးလွတ်မြောက်သွားခဲ့ပြီးစစ်တီတွေကလည်းသူတို့တငယ်ချင်းတေဆုံးမှုဟာမိန်းကလေးပြောတဲ့နမိတ်ဆိုးတွေအမှန်တကယ်ဖြစ်လာကြတာလို့နားလည်လိုက်ကြပါတယ်။သူတို့လည်းဒါဟာသူတို့ရဲ့အဆုံးသတ်ဖြစ်လာမှာကိုစိုးရိမ်နေကြပြီးဇီရိုဝူဖကတော့သူတို့ကိုတိတ်တိတ်နေဖို့နဲ့ဒါဟာတာမန်ကိစ္စသာဖြစ်ကြောင်းသတိပေးရင်ဂျာကွာပေါ်နောက်ကိုသာလိုက်လံဖမ်းဆီးကြဖို့ပြောလိုက်ပါတယ်။မြေတွင်းထဲမှာတော့7နဲ့သူမရဲ့သားလည်းအပြင်ဘက်ကဘာပုံမြောက်တွေတိုက်ခိုက်နေတဲ့အတန်ကိုနားထောင်နေကြပြီးမကြခင်မှာပဲမြောက်တကောင်လည်းတွင်းထဲကိုပြုတ်ကျလာခဲ့ပါတယ်။7ကလည်းမြောက်ကသူတို့ကိုမတိုက်ခိုက်ခင်တင်းပုံးနဲ့ရိုက်တက်လိုက်ပြီးတစ်ဖက်မှာတော့စစ်တီတွေကဂျာကွာကိုနောက်ယောင်ခံရှာဖွေနေကြဆဲဖြစ်ပါတယ်။စစ်တီတယောက်ကလည်းတစ်ပင်ပေါ်ကအပြာရောင်အမှတ်အသားကိုအခြားသူတွေစီပြသနေတော့ရုတ်တရက်မွေတကောင်ကလေဘင်းကိုလာရောက်ကိုက်ခဲသွားတာကြောင့်နေရာမှာတင်အဆုံးသတ်သွားခဲ့ပါတော့တယ်။ဒါပေမဲ့စစ်တီတွေကတော့ဂျာကွာနောက်ကိုတဲတဲမဲမဲလိုက်နေကြဆဲဖြစ်ပြီးတဖြည်းဖြည်းနဲ့နီးကပ်လာကြသလိုဂျာကွာကိုလည်းမြားတွေလှန်တွေနဲ့ပစ်ခတ်ရင်းဖမ်းဆီးဖို့ကြိုးစားနေကြပါတယ်။ဂျာကွာလည်းပုတ်ကာတီကထွက်ပြေးလွတ်မြောက်လာခဲ့ရပြီးတောအုပ်ရဲ့အဆုံးမှာတော့အရှိန်နဲ့စီးဆင်းနေတဲ့ရေတကွန်တစ်ခုကိုမြင်တွေ့လိုက်ရပါတယ်။တစ်ဖက်မှာလည်းစစ်တီတွေကပြေးလိုက်လာတာကြောင့်ဂျာကွာလည်းရွေးချယ်စရာမရှိတော့ပဲရေတကွန်တဲကိုအရှိန်နဲ့ပြေးဆင်းသွားခဲ့ပါတော့တယ်။
စစ်တီတွေကလည်းဂျာဂွာရဲ့တေဆုံးမှုကိုအတီးပြုနိုင်မှုသူ့ရဲ့ရုပ်အလောင်းမပေါ်လာမချင်းဆောင်တိုင်းနေကြပြီးတစ်ဖက်မှာတော့ဂျာဂွာကလည်းကမ်းပေါ်တက်လာရင်သူဟာဂျာဂွာပေါ်ဖြစ်ကြောင်းနဲ့ဒီတော့ကသူ့ရဲ့တောအုပ်ဖြစ်ကြောင်းသူ့အနေနဲ့သူတို့အားလုံးထက်ဒီတော့ကိုပူတီကြောင်းအော်ပြောလိုက်ပါတယ်ဇီရိုဟူဖကလည်းရေတကွန်ထဲကိုခုန်ဆင်းပြီးဂျာဂွာနောက်ကိုလိုက်ကြဖို့ဆိုလာပေမဲ့သူ့လူတယောက်ကစောဒကတက်နေတာကြောင့်ဇီရိုလည်းချက်ချင်းပဲဓာတ်နဲ့ထိုးတက်လိုက်ရင်သူပြစ်မချခင်ကိုဘာသာကိုရေတကွန်ထဲခုန်ဆင်းသွားဖို့ပြောလိုက်ပါတော့တယ်ဂျာဂွာလည်းတောအုပ်ထဲအလင်းမြန်ပြေးလွှားနေရင်ရှော့အိုင်တစ်ခုတည်းကိုမတော်တဆပြုတ်ကျသွားပြီးနင်းမြုပ်လူနီးပါးဖြစ်သွားခဲ့ပါတယ်သူလည်းရှော့အိုင်တဲကပြန်ထွက်လာချိန်မှာတော့တကိုယ်လုံးရှွန့်တွေနဲ့ပေးကျန်နေပြီးခဏအကြာမှာတော့ဂျာဂွာလည်းသူ့ကိုရှာဖွေနေတဲ့စစ်တီတွေနောက်မှာပေါ်လာရင်သူ့ရဲ့ခေါင်းပေါ်မှာလည်းတရွက်နဲ့တစုံတစ်ခုကိုပတ်ထားခဲ့ပါတယ်သူလည်းတရွက်ကိုဖြန့်ခါချလိုက်ချိန်မှာတော့နကြီးအောင်တစ်ခုကလည်းထွက်လာပြီးနကြီးကောင်တွေလည်းစစ်တီတွေကိုတိုက်ခိုက်ကုန်ကြပါတော့တယ်အဲ့ဒီနောက်မှာတော့ဂျာဂွာလည်းစူးကြုံ၃ခုကိုဖားတကောင်ရဲ့အစိတ်တွေတုံရင်စစ်တီတအူးကိုပြစ်ခတ်တိုက်ခိုက်လိုက်ပါတယ်အစိတ်ကပြင်းထန်တာကြောင့်စစ်တီလည်းနေရာမှာတင်တေဆုံးသွားရပြီးမီဒယ်အိုင်လည်းစစ်တီတအူးရဲ့ရုပ်အလောင်းကိုမြင်လိုက်ရတာကြောင့်အလင်းအမြန်ထွက်ပြေးလာခဲ့ရင်လမ်းမှာတော့ဂျာဂွာနဲ့မျက်နှာချင်းဆိုင်တွေ့လိုက်ရပါတယ်အဲ့ဒီနောက်မှာတော့သူတို့နှစ်ယောက်လည်းပြေးဝင်တိုက်ခိုက်ကုန်ကြပြီးတချီမှာတော့မီဒယ်အိုင်လည်းဂျာဂွာရဲ့ပစိန်ချက်နဲ့တေဆုံးသွားခဲ့ရပါတော့တယ်မိုးကလည်းတဲထန်စွာရွာလာတာကြောင့်7တို့ပုံခိုတဲ့မြေချင်းထဲမှာလည်းရေတွေနဲ့ပြည့်လာနေပြီးရေတွေကသူမရဲ့လေပင်အထိရောက်အောင်မြင့်တက်လာနေပြီပဲဖြစ်ပါတယ်ဂျာဂွာကတော့ဇီရိုဝူဖ်ရဲ့လက်ကနေလွတ်အောင်ထွက်ပြေးနေခဲ့ပေမဲ့သူ့ရဲ့မြားချက်လာရောက်ထိမှန်တာကြောင့်ဂျာဂွာလည်းမြေပြင်ပေါ်လဲကျသွားခဲ့ရပါတယ်အဲ့ဒီအချိန်မှာပဲဇီရိုဝူဖ်လည်းဂျာဂွာကိုအဆုံးသတ်ဖို့ပြေးဝင်လာခဲ့ပေမဲ့ထောင်ချောက်ကိုပါမတော်တဆတက်နှင်းမိသွားခဲ့တာကြောင့်ရုတ်တရက်ခလုတ်ပြုတ်သွားပြီးစူးကျွန်တွေကဇီရိုကိုထုတ်ချင်းပေါက်စိုက်ဝင်ကုန်ကြပါတော့တယ်ဒါကအစောပိုင်းတုန်းကဂျာဂွာတို့အမဲလိုက်ရမှာအသုံးပြုနေတဲ့ထောင်ချောက်ပဲဖြစ်ပြီးဂျာဂွာလည်းဇီရိုအနားကိုကပ်ရင်ဒါကသူတို့ရဲ့တောအုပ်လို့သတိပေးလိုက်ပါတော့တယ်တစ်ဖက်မှာလည်းရေတွေမြင့်တက်နေတာကြောင့်7လည်းကြောက်တုံးတစ်ခုပေါ်မှာခက်ခက်ခဲခဲတွေ့နေပြီးကလေးလည်းစတင်မွေးဖွားလာနေပြီဖြစ်ပါတယ်ကလေးငယ်လည်းရေထဲမှာတင်မွေးဖွားလာနေတာမြင်တွေ့နေရပြီးဂျာဂွာလည်းတောအုပ်ရဲ့အဆောင်အဖျားကသမုတ်တရာနားကိုရောက်သွားတော့အခြားသောစစ်တီနှစ်ယောက်ကလည်းသူ့အနားကပ်လာကြပါတယ်ဒါပေမဲ့သူတို့လည်းကြောက်ချထားတဲ့စပိန်ရွက်သင်းမော်တွေထူးဆန်းတဲ့ဝတ်စုံတဲ့လူတွေကကဘာပေါ်လှော်ခတ်လာတဲ့လေငယ်တွေကိုမြင်လိုက်ရတာကြောင့်အံ့ဩသွားခဲ့ကြပါတယ်ဂျာဂွာလည်းအခြေအနေကိုအခွင့်ကောင်းယူရင်အလင်းအမြန်ထွက်ပြေးသွားခဲ့ပြီးဇနီးဖြစ်သူကိုတွားရောက်ရှာဖွေနေခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူလည်းအချင်းကရောက်သွားခဲ့ပြီးဇနီးနဲ့ကလေးနှစ်ယောက်ကိုအပြင်ဘက်စီဆွဲတင်လိုက်ပြီးသူတို့အားလုံးလည်းဘေးကင်းသွားခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့ဂျာဂွာနဲ့7တို့လည်းတောအုပ်အဆက်ကတင်းမောရှိရာကိုလှမ်းကြည့်လိုက်ပြီး7ကတော့အဲ့ဒီနားကိုသွားမလားလို့မေးလိုက်ပေမဲ့ဂျာဂွာကတော့ငင်းဆန်လိုက်ပါတယ်။နောက်ပြီးတောအုပ်ကသူ့အိမ်ဖြစ်ကြောင်းနဲ့ဘဝအသေးတစ်ခုစတင်မှုတောအုပ်ထဲကိုသာတွားတင်တယ်လို့ဆိုလာခဲ့ပြီးဒီဇလန်းဟာလည်းဒီမာတင်ပဲအဆုံးသတ်သွားခဲ့ပါတော့တယ်။ဒီနေ့အတွက်တော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။